င်္ဂလာပါရှင်ကျွန်တော်တို့ရဲ့ Skynet App Today Channel ကိုစောင့်မျှကြည့်ရှုအားပေးနေကြတယ်တနိုင်ငံလုံးမှာချစ်ခင်လေးစားပါတော့မိဘပြည်သူညီကိုမောင်မများအားလုံးပဲမင်္ဂလာပါရှင်မိဘပြည်သူများရှင်ကျွန်တော်တို့ရဲ့ Skynet ရုပ်သံလိုင်းကနေပြီးတော့မိဘပြည်သူများအတွက်အစီအစဉ်ကောင်းများစွာကိုစူးစမ်းရကုတင်ဆက်ပေးလျက်ရှိပါတယ်ကျွန်တော်တို့အခုဆိုရင်လေအမြဲလိုလိုပုံမှန်လိုကျွန်တော်တို့မိဘပြည်သူများကိုတင်ဆက်ပေးနေတဲ့ Their Life Their Voice လို့အမည်ပေးထားတဲ့သူတို့လောကသူတို့ Dance ဆိုတဲ့အစီအစဉ်လေးကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်ဒီအစီအစဉ်ရဲ့အဓိကကျွန်တော်တို့အကြောင်းအရာကတော့ကျမတို့ရဲ့ဘဝအသက်မွေးကြောင်းလောကအဖုံဖုံမှာကျင်းလည်နေရတဲ့မိဘပြည်သူတွေရဲ့စကားသံတွေကိုကျမတို့တွေ့ဆုံမြင်မြင်ပြီးတော့တင်ဆက်ပေးနေတဲ့သူတို့လောကသူတို့တန်းဆိုတဲ့အစီအစဉ်ပဲဖြစ်ပါတယ်။ဒီတစ်ပတ်အတွက်အစီအစဉ်မှာတော့ကျမတို့ရဲ့မြန်မာနိုင်ငံအတွက်ဂုံယူအားထားပြီးတော့တန်မိုးထားရတဲ့မြမဆိုင်လောကမှာကျမတို့ရွာစားကြော်တွေဖြစ်ကြတဲ့စိုင်းပညာရှင်တွေရဲ့စကားသံတွေအကြောင်းနဲ့စိုင်းပညာရှင်တွေရဲ့သူတို့ပြောတဲ့သူတို့ရဲ့အတန်တွေကိုမိဘပြည်သူများနားဆင်နိုင်မှုအတွက်ပြုစုမင်းမြန်ပြီးတော့ညဝေတင်ဆက်ပေးသွားပါမယ်ရှင်ဒီတစ်ပတ်ရဲ့သူတို့လောကသူတို့အတန်စီစဉ်မှာတော့ရွာစားကြော်နိုင်ငံတော်အစ်စ်ရွှေတစိမ့်စု19စုရတဲ့ရွာစားတိရိမောင်မောင်ရဲ့စကားသံလေးကိုကြည့်ရှုခံစားဝင်ရမှာဖြစ်ပါတယ်မိဘပြည်သူများကလည်းကျမတို့ရဲ့အစီအစဉ်လေးကိုကြည့်ရှုခံစားနားဆင်အားပေးပါဦးရှင်ဒီဇိုင်းပညာကိုဟိုလိလာပြပုံနဲ့တန်ပွင့်ချောင်းပြပုံကလေဟိုဥရောဝန္ဒနာပါတာအဓိကအနုပညာကိုဝန္ဒနာပါတာအတိပညာပေါ့နော်အဓိကဝန္ဒနာပါတဲ့ခါကျတော့ငငယ်လေးတဲ့ចောင်းသားဘဝတွေကနေပြီးတော့ဥရောဟာဆရာသမားများစီမှာသင်ယူစည်းပူးပြီးတော့လေဒီပညာကိုသင်ကြားခဲ့တာပေါ့နော်သင်ကြားခဲ့ပြီးတော့ဦးမိဘများလည်းဝန္ဒနာပါတယ်ဒါပေမဲ့ဥရောဟိုဂီတမျိုးရိုးတော့မရှိဘူးဆိုင်ဆရာမျိုးရိုးလည်းမရှိဘူးတပည့်မျိုးရိုးလည်းမရှိဘူးလေဦးကဦးရဲ့အဖေဝန္ဒနာပါတာနေပြီးတော့ဥရောစင်တနာပြီးဥရောလည်းဝါသနာပါခဲ့တာပေါ့နော်အဲ့ဒါနဲ့ဒီအနုပညာတီးတဲ့ပညာလေးကိုမျက်နှိုးပြီးတော့ပေါ့နော်ဒါလေးသင်ကြားခဲ့တာပေါ့နော်ဟိုဆရာများနဲ့စီဘူးသင်ကြားခဲ့ပြီးတော့ဦး18နှစ်သားဘဝမှာပဲဆိုင်းကောင်းဆောင်ဘဝကိုရောက်ခဲ့တယ်ရောက်ခဲ့ပြီးတော့ဒီအနုပညာနဲ့ပဲဟိုတိုးတက်အောင်ပေါ့နော်ကြိုးလည်းကြိုးစားခဲ့တယ်အနုပညာနဲ့ဒီအနုပညာနဲ့ပဲအသက်မွေးချောင်းပြုခဲ့တယ်ခံယူချက်အနေနဲ့ဦးရောကတော့ဒီမြမဆိုင်းပညာကိုမျက်နှိုးတဲ့အခါကျတော့လေဥရောလက်ထက်မှာလည်းဒီဆိုင်းပညာကြီးကဟိုမတိန်ကောမပပြောင်းအောင်နော်နောင်လာနောင်သားတွေဥရောရဲ့မျိုးဆက်တွေနောက်ပိုင်းတပည့်တွေရှိတဲ့မျိုးဆက်တွေရှိတယ်လေပြန်ပွားအောင်အဲ့ဒါလက်ဆင့်ကမ်းပေါ့နော်လက်ဆင့်ကမ်းပြန်ပွားအောင်ဒီအမှုပညာဥရောတတ်နိုင်သမျှတော့စွမ်းဆောင်ပြီးတော့ထိန်းသိမ်းသွားမယ်လို့ဥရောကခက်ခဲနေအများကြီးရှိတယ်ဟိုခက်ခဲဆိုတာကတော့အကုန်လုံးပေါ့ဘယ်အရာပဲဖြစ်ဖြစ်ပေါ့နော်အမှုပညာလည်းအမှုပညာဟိုနာမည်မရခင်မှာစူးစမ်းတာအားခက်ခဲဖြစ်ပါလေပင်ပန်းပါလေစင်းရပါလေဟိုနည်းနာမည်ရရှိသွားတဲ့ခါကျတော့နာမည်ရဲ့ဟိုစူးစမ်းအားထုတ်မှုပေါ်မှာမှပြစ်သက်ကလည်းလက်ခံတယ်နာမည်တလုံးသီးသီးမမောင်ရဲ့လို့ဖြစ်လာအောင်နာမည်တလုံးလည်းရခဲ့ပြီဆိုလို့ရှိရင်တော့အင်မတန်ဝန်းသာစရာလေးပါဟိုဒီဒီရတဲ့ရရှိတဲ့နာမည်ကိုတော့ကိုယ်ကစက်ထိန်ရတာပေါ့အများတမ်းပေါ့နော်အမှုပညာနဲ့စူးစမ်းရတယ်အစဉ်စင်စဲငါနာမည်ကြီးတာပဲငါနာမည်ရတာပဲဆိုပြီးတော့ဖြစ်တယ်လို့တီးမှုတ်လို့မရအောင်အဲ့ဒါပဲနာမည်ရလာလေနာမည်ကြီးလာလေပို့ပြီးတော့စူးစမ်းရတယ်စူးစမ်းပြီးတော့ထိမ့်သိမ့်ရတာပေါ့နော်အဲ့ဒါပါပြအောင်မြင်အောင်ဝန်တာကြပါဟိုနည်းနည်းခက်ခဲဆိုတာတော့အောင်မြင်ခြင်းအချိန်မှာတော့မြေသူပဲဖြစ်ဖြစ်ပေါ့အရင်အခက်ခဲကြီးမားပါတယ်ကြီးမားအဲ့ခက်ခဲတွေကြော်လွားကြော်လားနိုင်ဖို့တော့တက်တည်ရှိဖို့လိုတယ်စူးစမ်းဖို့လိုတယ်အဲ့ဒါလေးဆိုအရင်အောင်မြင်မှာပါအမတ်တဲ့အတွေ့အကြုံလေးတွေကတော့အများကြီးပဲသူကဥရောနိုင်ငံတော်အစ်စ်စုကာရေးကြီးမှာလည်းဟိုနိုင်ငံတော်နိုင်ငံတော်အကြီးအကဲများကျင်းပတဲ့အစိုးရရည်တည်ပြိုင်ပွဲကြီးမှာဥရောကဥရောဘဝဖြတ်သန်းတဲ့နေရာမှာနိုင်ငံတော်ကချီးမြှင့်တဲ့ရှုတစိစုတစုတော့လူကျင်တာပေါ့နော်လူကျင်တဲ့ခါကျတော့တော်တော်လေးအခက်အခဲများစွာဖြင့်ကြိုးစားရတယ်ရှုတစိမြတ်ဟိုရဖို့အတွက်ကိုမျက်ရည်ပေါင်းများစွာလည်းဒါရင်းနှီးခဲ့ရတယ်နောက်ပညာရှင်တွေလည်းရင်းနှီးခဲ့တယ်ဆရာသမားတွေစီမံတယ်စီးပူးပြီးတော့မခံချင်စိတ်ဖြစ်အောင်ပကုတ်ကိုယ်ကိုမွေးရတယ်ငါဒီရှုတစိရအောင်ကြိုးစားမယ်ဆိုတဲ့စိတ်နဲ့အပြင်မှာစဉ်းရခံပြီးတော့ကြိုးစားတဲ့ခါကျတော့ရတယ်ရတဲ့ခါကျတော့လေကုသကံပေါ့နော်ကုသကံလေးကလေကိုယ့်ဒီမှာပါလာတဲ့ခါကျကိုဟိုကြိုးစားသမျှလေးတွေကဖတ်တင်လာတဲ့ခါကျရှူစိတ်မြုံများစွာလေးတွေရတယ်ဥပဆိုရင်နိုင်ငံတော်အစ်စ်စုကာရေးတီပြိုင်ပွဲမှာရှူစိတ်ကြီးပဲ19စုရတယ်ငွေစိတ်က2စုရတယ်ကြီးစိတ်တော့မရဘူးပေါ့နော်ဒါပေမဲ့နောက်ပိုင်းကျတော့အခုကျတော့နိုင်ငံတော်အစ်စ်စုကာရေးတီမှာဘ ഹു တိုင်းအနေနဲ့တာဝန်ယူရတယ်လေနောက်ပြိုင်ပွဲဝင်နေအားလုံးကိုလည်းပြန်ပြီးတော့ဟော
ဟိုမတ်ပေးတဲ့ကဲဖြတ်ဖြစ်တာပေါ့နောက်မှတ်ရစာတွေကတော့အများကြီးပေါ့ဒီဥရုဆိုလို့ရှိရင်ဒီအနုပညာပေါ့နော်ဆရာသမားမိဘအကုန်ကျေးဇူးကြောင့်ဒီကိုတက်ကျွမ်းတဲ့ဒီမြန်မာဆိုင်ပညာအနယ်ပဲနိုင်ငံတကာမှာဥရောပနိုင်ငံတွေရောဒီနိုင်ငံတကာမှာတော်တော်များများပေါ့နော်အမေရိကရောအင်္ဂလန်ရောပြင်သစ်ဂျာမနီနဲ့သာနဲ့ဒိမတ်အဲ့လိုနိုင်ငံတွေတရုတ်ပြည်တို့ဟလာစင်ကာပူတို့အစားရှိတဲ့နိုင်ငံရဲ့ခြားတွေမှာသွားပြီးတော့ဒီအနုပညာနဲ့မြန်မာကုန်ကိုဆောင်ခဲ့ပါတယ်ဒီ2014အင်္ဂလန်မှာပေါ့ဒီကမ္ဘာအိုလံပစ်ပွဲမှာလည်းတီရီမမောင်ဦးနဲ့ပေါ့နော်ဦးသားဝေယမမောင်တို့ဒီအာရှစတိတ်ပေါ့နော်အဲ့ဒီအာရှစတိတ်ကြီးမှာအရှိတိုင်းသားများမြောက်များစွာပညာရှင်များအနုပညာရှင်များနဲ့ပေါင်းဆက်ပြီးတော့ကမ္ဘာအိုလံပစ်အချိုပွဲမှာဥရုတီးခဲ့တဲ့အမှတ်တရတွေကတော့အင်မတန်မှကြီးနူးဝန်းသာစရာကောင်းပါလေ။အဲဥရုအနေနဲ့ဒီမြန်မာဆိုင်ပညာကိုကမ္ဘာအဆင့်အမီအောင်တိုးတက်အောင်တော့ကြိုးစားနေတယ်။အကောင့်တွေပေါ်ဖို့လည်းရှိပါတယ်။ဘာဖြစ်လို့လဲဆိုတော့ဟိုဥရုမြန်မာဆိုင်ပညာဟိုကအင်မတန်မှလီးနေတယ်။ဘယ်နိုင်ငံရဲ့ခြောက်ဘယ်သွားတီးသွားတီးနိုင်ငံခြားသားများနိုင်ငံခြားမှာရှိတဲ့ musician တွေဟဲ့လားအကိုပေါ့နော်အနုပညာရှင်မှန်သမျှနိုင်ငံခြားမှာရှိနေတဲ့အနုပညာရှင်မှန်သမျှကမြန်မာဆိုင်ပညာကိုအင်မတန်မှမြန်နိုးတယ်ခက်ခဲတယ်ဆိုတော့သူတို့လက်ခံကြတယ်တန်ဖိုးကြီးတယ်ဆိုတော့လည်းလက်ခံကြတယ်အဲ့တော့အခုဥရုအနေနဲ့လည်းဒီဥစားကိုဆက်လက်ထိန်းသိမ်းမယ်နောက်တော့ဥရုရဲ့ music တဲ့ဥရုသားတွေပေါ့ဝေယမမုံတို့ဆက်စစ်မမုံတို့အပါဝင်ပေါ့နောက်တစ်ပတ်ဒီအများကြီးသူတို့တွေလက်ဆင့်နဲ့ကမ်းကြမယ်ဒါပြီးတော့တိုးတက်အောင်ပေါ့ကမ္ဘာ international ပေါ့နော် international musician တွေနဲ့တန်းတူတီးနိုင်အောင်လေကိုယ်ကပေါ့ကတော့ပေါ့ပြိုင်ပွဲတွေလုပ်ဖို့ရှိပါတယ်ဒီမြမရိုးရပေါ့နော်အော်ကက်စတာပေါ့မြမအော်ကက်စတာနေနဲ့ဆိုင်းဒီနဲ့ကြီးပဲနိုင်ငံခြားဒုတိယမှာပါပဲနဲ့ဒီပေါ့နော်အဲ့ဒီပေါ့နော်ဥရုတခက်မှာပေါ့ဒါစူးစမ်းရတာရှိပါတယ်အဲ့ဒါလေးအကောင့်ထဲဖို့နိုင်ပါလိမ့်မယ်လို့ညွှန်နေပါတယ်အဲ့ဒီပွဲကြီးကြလို့ရှိရင်လည်းတနိုင်ငံလုံးပေါ့နော်မရှိတဲ့ပညာရှင်တွေနဲ့ပြန်ပါဝင်ရှင်ပြိုင်နိုင်အောင်ဒီ international နဲ့ဒီဂီတတင်ဂီတတွေ note တွေဒိုရီဗီဖာတွေအဲ့ဒါတွေပြန်ကျေပြန့်အောင်ဦးလူကြိုးစားနေပါတယ်အဲ့ဒါတွေလည်းအောင်မြင်ပါမယ်လို့ထင်ပါတယ်မိဘပြည်သူများရှင်ရွာသားသီရိမမောဆိုရင်စိုင်းပညာကိုငယ်စဉ်ကလေးတွေကဝါသနာပါခဲ့သူဖြစ်ပြီးအခက်ခဲပေါင်းများစွာကိုကြော့ဖြတ်ပြီးမှအောင်မြင်မှုတွေဇက်တိုက်ရရှိအောင်ကြိုးစားခဲ့ရတာပဲဖြစ်ပါတယ်ဆိုင်းပညာလောကကြီးဒီထက်မကဖွံ့ဖြိုးတိုးတက်အောင်ကြိုးပမ်းနေသူတယောက်လည်းဖြစ်ပါလေရှင်မြမဆိုင်းပညာနဲ့နိုင်ငံပေါင်းများစွာကိုဂုဏ်ယူဝင်ကြွားစွာနဲ့တွားရောက်ဖြည့်ပြတင်ဆက်ခဲ့ပြီးအမှတ်တရအတွေ့အကြုံပေါင်းများစွာရှိထားသူတယောက်လည်းဖြစ်ပါလေရှင်မိဘပြည်သူများရှင်ကျွန်တော်တို့ရဲ့သူတို့လောကသူတို့အတန်ဆွဲအစီအစဉ်ကိုတင်ဆက်ပေးလျက်ရှိနေပါတယ်အခုဆက်လက်ပြီးတော့လည်းကျွန်တော်တို့ရဲ့သူတို့လောကသူတို့အတန်အစီအစဉ်မှာရွာသားသီရိမောင်မောင်ရဲ့မျိုးဆက်ဖြစ်တဲ့ရွာသားဝီရံမောင်မောင်ရဲ့ကျွန်တော်တို့စကားတန်တွေလည်းနားဆင်နိုင်မှုအတွက်ဆက်လက်ပြီးတော့တွေ့ဆုံမိမြင်တင်ဆက်ပေးပါအောင်မယ်ရှင်ရွာသားဝီရံမောင်မောင်ကလည်းအသက်အပြည့်ငယ်သေးပေမဲ့ကျွန်တော်တို့နိုင်ငံတော်အဆင့်ဆိုကာရီတီပြိုင်ပွဲတွေမှာဆိုရင်လေရွှေစိတ်စု6စုကိုလက်ဝဲပိုင်ဆိုင်ထားတဲ့စိုင်းပညာရှင်တဦးလည်းဖြစ်ပါရဲ့ဒါကြောင့်မလို့ရွာသားဝီရံမမောင်ရဲ့စကားတန်တွေလည်းဆက်လက်နားဆင်ပေးပါအောင်ရှင်ကျွန်တော်ဒီစိုင်းပညာနဲ့ပတ်သက်ပြီးဆိုင်းပညာလောကနဲ့ဝင်ရောက်လာဆိုရင်ကျွန်တော်ခုနှစ်နှစ်သားပေါ့ဖေးကနေစပြီးပတ်လာတီတွေသင်ပေးတယ်အသင်းသင်နဲ့အဲလိုရွှေနေပေါ့နော်နောက်ဆုံးဆိုကာရီတီတွေပြိုင်ပြသွားတာပေါ့ဆိုကာရီတီတွေပြိုင်နေနေရှင်တပိပိနဲ့စပြီးမှခုနှစ်နှစ်သားနေစပြီးသင်ပြသွားမှသင်ပြစိုင်းနေသင်နဲ့ပြီးတပိပိနဲ့ခုဒီprofessional ဖြစ်ရလာတာ။ဆိုင်းပညာပေါ်မှာခံရတဲ့ခံယူချက်ကတော့ကျွန်တော်တို့ကမြန်မာလူမျိုးဖြစ်တဲ့လို့ကျွန်မမဆိုင်းအောင်လို့မြန်လို့ရတယ်။ဒါမှန်တိုင်းပြောမြန်မာလူမျိုးပြမြန်မာဆိုင်းအောင်မြန်လို့နေ။မြန်မာဆိုင်းဆိုတဲ့ဟာလည်းကမ္ဘာမှာဘယ်နိုင်ငံမှမရှိဘူး။ဘယ်ယဉ်ကျေးမှုနဲ့မှမတူတဲ့ဆိုင်းပညာဖြစ်တဲ့အတွက်မြန်မာဆိုင်းကိုသင်ခွင့်ရတာတက်ခွင့်ရတာအတွက်အလုံးမဲ့ဝမ်းသာပါတယ်။မြန်မာဆိုင်းနဲ့ပတ်သက်ပြီးခက်ခဲရဆိုတာကတော့တိတ်တော့မရှိဘူး။မရှိဘူးဆိုတာဘာကြောင့်လဲဆိုတော့ကျွန်တော်ကအော်ကျွန်တော်ဖေကိုတိုင်းကဟိုဆိုင်းဆရာဖြစ်တဲ့တော့ဟိုမျိုးရိုးဗီဇပါတယ်ပေါ့နော်မျိုးရိုးဗီဇပါတယ်ဆိုရဲသဘောတရားပေါ့မျိုးရိုးဗီဇပါတယ်ဆိုရဲအရင်ကြီးရောခက်တော့မရှိပါဘူးဒီတိုင်းပုံမှန်လေးပဲတင်သွားတာပဲပေါ့နော်အမတ်တရားတွေ့ကြုံကတော့ဒီရန်ကုန်မြန်မာပြည်တွင်းလူငယ်တွင်းအောင်တိုက်တော့မရှိပါဘူးလူငယ်တွင်းအောင်သွားရတည်ရပေါ့နော်ဒီလောက်ပဲရှိပါတယ်အမတ်တရားဆိုရင်ကျွန်တော်အဖေအဖွေနေပေါ့နော်ကျွန်တော်နိုင်ငံအင်္ဂလန်ကိုသွားတည်တဲ့ခါမှာအမေကတော့တူတူကြကြပဲတည်ရပါတူတူကြတည်ရတယ်ဆိုတော့ကျွန်တော်ပထမဆုံးကျွန်တော်ဒေါ်ဆန်းစကြီးလန်ဒန်ရောက်တဲ့ခါမှာကျွန်တော်မြန်မာဆိုင်းနဲ့ဖြောပြရတာတော့ဒါအမှတ်တရပဲပေါ့နော်တသက်မှာဒီခွင့်ရမျိုးရခဲ့ပါတယ်အဲဒါအမှတ်တရနောက်တစ်ခုက2012လန်ဒန်အိုလံပစ်ပွဲမှာလန်ဒန်အိုလံပစ်ပွဲအကျိုးမှာပေါ့လန်ဒန်အိုလံပစ်အတွက်အကျိုးပွဲမှာကျွန်တော်တို့သားဖန်တဲ့ကျွန်တော်ပရာတီတယ်
ဖေကတော့ sign တီးတယ်ပေါ့နော်အဲ့မှာ olamay အချိုးဖွင့်ပွဲမှာကျွန်တော်ဘတာစီပတ်ဆိုရဲအဲ့ဘန်းကြံရဲမှာကျွန်တော်တီးရတာဒါတော့မြန်မာ sign အတွက်ဂုဏ်ယူဇာတ်ဖြစ်ပါတယ်ကျွန်တော်တို့တပ်မတွေအတွက်အမှတ်တရပါပဲစမ်းသမှုနေရတော့လူငယ်တိုင်းကတော့စမ်းသမှုဆိုတော့လောက်ကြတာပဲကျွန်တော်တို့ခုလက်ရှိချိန်မှာကျွန်တော်မြန်မာ got talent ဆိုရဲပြိုင်ပွဲလေးပြိုင်နေပါတယ်ကျွန်တော်အဖွဲ့အနေနဲ့ပြိုင်နေပါပြိုင်နေတဲ့အခါမှာကျွန်တော်လိုယူထားတဲ့ theme လေးကတော့မြန်မာ sign ကိုအခြေခံပြီးမြန်မာ sign ရဲ့မြန်မာ instrument တွေသုံးပြီးတော့ကျွန်တော်အနောက်တိုင်း music နဲ့ european music နဲ့ကျွန်တော်မြန်မာအရှေ့အာရှ music နဲ့ပေါင်းစပ်ပြီးလုပ်ထားတဲ့ music လေးကိုပြိုင်ဖို့လုပ်ရှိပါတယ်မိဘပြည်သူများရှင်စိုင်းပညာရှင်ရွာစားဝီရဲ့မမောင်အားဆိုရင်တော့ဖခင်ဖြစ်သူရွာစားသီရိမမောင်ရဲ့စိုင်းပညာအမွေနှစ်ကိုငယ်စဉ်ကတည်းကလည်လာစီးပူးခဲ့တဲ့သူတစ်ယောက်လည်းဖြစ်ပါတယ်ဆိုင်ပညာမျိုးယူဖခင်ရဲ့ဆိုင်ပညာကိုအမွေရရှိခဲ့တဲ့သူတစ်ယောက်ဖြစ်တဲ့အတွက်အခက်ခဲတော့အများကြီးမကြုံတွေ့ခဲ့ရဘူးလို့လည်းသိရပါတယ်ရှင်ဖခင်နဲ့အတူနိုင်ငံပေါင်းများစွာကိုလည်းတွားရောက်ပြီးဆိုင်ပညာနဲ့ဖြောပြတဲ့ဆက်ခဲ့ပြီးမျိုးဆက်တဲ့လူငယ်ပြီးဆိုင်ပညာကိုမပြောက်ပြက်အောင်ထိန်းသိမ်းဆောက်ရှောက်နေသူတစ်ယောက်လည်းဖြစ်ပါတယ်ရှင်ဟုတ်ကဲ့ပါမိဘပြည်သူများရှင်ကျွန်တော်တို့ Skynet App Today ရဲ့သူတို့လောကသူတို့အသံအစီအစဉ်ကိုတင်ဆက်ပေးနေရပဲဖြစ်ပါတယ်ရှင်ဒီတစ်ပတ်ရဲ့သူတို့လောကသူတို့အသံအစီအစဉ်မှာတော့ကျွန်တော်တို့ကဆိုင်းလောကမှာရွာစားကျော်ရီရဲ့စကားသံတွေကိုနားဆင်ခွင့်ရရင်အတွက်ရိုက်ကူးတင်ဆက်ပေးနေရပဲဖြစ်ပါတယ်ခုဆက်လက်ပြီးတော့လေကျွန်တော်တို့ရဲ့မြမဆိုင်းလောကမှာနာမည်ထင်ရှားတဲ့ဆိုင်းပညာရှင်တဦးဖြစ်တဲ့ရွာစားမြမပြည်ကျောက်စင်းရဲ့စကားသံတွေကိုနားဆင်ခွင့်ရရင်အတွက်ဆက်လက်ပြီးတော့မြင်းမြတ်တင်ဆက်ပေးပါအောင်မရှင်ရွာစားမြမပြည်ကျောက်စင်းရဆိုရင်လေကျွန်တော်တို့2010ခုနှစ်ရဲ့မြမရုပ်ရှင်ထူးချွန်စုချင်းမြေပွဲမှာနောက်ခံတေဂီတာစုအကောင်းဆုံးရုပ်ရှင်တေဂီတာစုကိုစုခုနိုင်ခဲ့တဲ့ဆိုင်းပညာရှင်တဦးလည်းဖြစ်ပါတယ်ဒါကြောင့်မို့လို့ကျွန်တော်တို့ရဲ့အစီအစဉ်ကိုဆက်လက်ပြီးတော့ကြည့်ရှုအားပေးပါအောင်ရှင်ဟိုဒီမြန်မာဆိုင်ပညာကိုငငယ်တဲ့ကဟိုဝန္ဒနာလက်ပါတယ်နောက်တော့လေးတွေဘိုးတွေကလည်းဒီသဘင်လောကပဲเนาะဦးလေးဆိုလဲဆိုင်းဆရာပဲငငယ်တဲ့ကဒီလော့စပီကာတန်းဆိုင်းတန်းနေကြရင်မနေနိုင်ပါဘူးအဲ့ငယ်ငယ်လေးရလည်းပါဇာဆိုင်တီအကြောင်းပါဆိုတော့ဆိုင်တီတိုင်းဆော့ပဲတာ။အောင်လို့ဟိုဒီပညာကိုပဲစောက်ချပြီးတော့နောက်ဆုံးဟိုတမွေးဝမ်းကြောင်းပြုရတာပေါ့နော်။ဒီပညာကိုပဲလေ့လာရတာပေါ့။ဥနေနဲ့ရတော့ဒီမြမကိုဆန္ဒပေါ့ကောနော်။ငယ်ငယ်လေးကစိတ်ဆန္ဒပြင်ပြခဲ့တဲ့ဒီမြမဆိုင်ပညာကိုဟိုဘယ်လိုခေါ်မလဲ။သူများလေးတီးပုံနေတယ်တော့ဥပမာနိုင်ငံကျော်စိန်ပေါ်တင်စိန်စတင်နော်။ဟိုဘဝစိန်ပါမော။အမျိုးနိုင်ငံကျော်ကြီးတွေဟိုငယ်ငယ်လေးကကြားနေရတော့အဲ့လိုပုံကိုကြီးတွေတို့ဟိုအရန်ဟိုထူးကြွနေတာเนาะကြော်ကြားနေတာပေါ့ဒါမင်းကကိုလည်းငွေငွေငယ်သေးကဟိုဒီဗီဇပါလာလို့ဟိုပညာကိုလေ့လာရင်းနဲ့ဆရာတွေရှိလေ့လာရင်းနဲ့စူးစမ်းရင်းနဲ့ပေါ့ဟိုဆန္ဒပြည့်ဝခဲ့ပါတယ်ဒီမှာဆိုင်ပညာနဲ့အများကြီးတော့ရှိပါတယ်အခုဆိုငွေငွေသေးကဟိုတော့နေပြီးတော့ဒီမြို့လာဖိုးရည်နဲ့ဇက်နဲ့ဇက်ကြိုးဇက်ကြားလိုက်သွားဟိုသူများဆိုင်ပွဲလိုက်သွားခလေးဘွားတွေကအဲ့လိုနဲ့ပဲကြီးပြင်းခဲ့ရတယ်နားရည်တွေလည်းဝါခဲ့ရဒီပညာကဒါကြောင့်မလို့ဒီအခုတက်ရမှာလိလာတစ်ဆယ်အစီမှာတင်းုံနေမှုပဲ ਨੇ ဟိုဒီလိုအတွေ့အကြုံတွေပေါ့ဖြတ်တန်းခဲ့ရတဲ့အတွေ့အကြုံတွေရဲ့တီးတာမဟုတ်တာဒီเนาะတုံးနှုံးခဲ့တာဒီတိခတ်ခဲ့တာလေဆရာဆရာကြီးဒီတိခတ်ခဲ့တာလေးကအခုချိန်မှာအရန်ကိုတန်ဖို့ရှိတယ်အခုတော့အဲ့လိုလေးဖြတ်တန်းခဲ့ရတယ်ခက်တွေလည်းဖြတ်တန်းခဲ့ရပါတယ်အမှတ်တရအတွေ့အကြုံတွေဆိုတာကတော့အခုကတော့ဒီဆိုင်းပညာနဲ့ဆန္ဒကတော့အများကြီးပြည့်ခဲ့တယ်ဟိုတကယ်နိုင်ငံရာခြားကြီးတွေဒီကဘာကိုဟာလာကိုမရောက်ဘူးတဲ့နိုင်ငံကြီးတွေကိုငါတတ်တဲ့ဒီကိုတက်တဲ့ဆိုင်းပညာနဲ့တကယ်ကိုရောက်ပူးခြင်းနဲ့ဖြောပြခြင်းနဲ့တိခတ်ခြင်းနဲ့နိုင်ငံခြားဟိုဂီတပညာရှင်တွေတွဲပြီးတော့တိခတ်ခြင်းနဲ့ဆိုတဲ့အဲ့ဆန္ဒတွေလည်းပြည့်ခဲ့တယ်။အာနောက်ဥရောပဆိုလည်းပြည့်တဲ့နိုင်ငံနောက်ပွဲတော်ကြီးဒီဂီတပွဲတော်ဟော်လန်ဂီတပွဲတော်နောက်အင်္ဂလန်အဲအမေရိကန်သူတို့နဲ့ပေါင်းဆက်ပြီးတိခဲ့ရတယ်။ဒါတွေကကိုယ့်ရဲ့မှတ်တရတွေပဲ။နောက်ပြည့်ခဲ့တဲ့ဟို2013မှာအခုကအာဆီယံဂျပန်နိုင်ငံအာဆီယံကိုစားပြုပေါ့နော်နှစ်40မြောက်အဲတော့ဂျပန်ဖောင်ဒေးရှင်းကနေပြီးတော့အခုကိုဖိတ်တယ်မြန်မာပြည်ကနေအခုတယောက်တည်းပေါ့နော်ဆိုင်းဝမ်ကြီးနဲ့ဟိုတခြားအာဆီယံနိုင်ငံတွေကဂီတပညာရှင်တွေနဲ့ရိုးရာဂီတပညာရှင်တွေနဲ့တွဲဖက်ပြီးတော့ဒါတွေပြီးခဲ့ရတယ်အဲကိုရိုးရာတွေကိုလည်းဖော်ထုတ်ပြီးတော့သူတို့နဲ့ပေါင်းဆက်ပြီးတော့နားလဲတာကိုနားလဲအောင်ရှင်းပြပြီးတော့ပေါင်းဆက်ပြီးတီထွင်ပြီးတီးခဲ့ရတယ်ဒါတွေကအခုဘဝမှတ်တမ်းတွေပါပဲ
မိဘပြည်သူများရှင်အကယ်ဒမီမြန်မာပြည်ကျောက်ဆင်းရဆိုရင်ဆရာပေါင်းများစွာထံရနေပြီးရောစူးစမ်းသင်ယူပြီးခက်ခဲစွာပညာသင်ယူခဲ့ရတဲ့အောင်မြင်တဲ့ဆိုင်းပညာရှင်တယောက်ဖြစ်အောင်စူးစမ်းခဲ့ရတဲ့သူလည်းဖြစ်ပါတယ်။အကယ်ဒမီရွှေစည်ရုပ်ထုကိုပိုင်ဆိုင်ထားခဲ့သူတယောက်ဖြစ်ပေမဲ့လည်းအလုပ်ပေါ်မှာမခိုကပ်ဘဲအစွမ်းကုန်စူးစမ်းလုပ်ကိုင်နေသူလည်းဖြစ်ပါတယ်ရှင်။ဆိုင်းပညာနဲ့ပတ်သက်ပြီးပြည်တွင်းပြည်ပအတွေ့အကြုံပေါင်းများစွာအမှတ်တရပေါင်းများစွာရရှိထားသူလည်းဖြစ်ပါတယ်ရှင်။ဟုတ်ကဲ့ပါမိဘပြည်သူများရှင်ကျွန်တော်တို့ဒီတစ်ပတ်ရဲ့သူတို့လောကသူတို့တန်စစ်စင်မှာတော့ဆိုင်းလောကမှာနာမည်ကျော်ထင်ရှားတဲ့ဆိုင်းပညာရှင်ရွာသားကျော်တို့ရဲ့စကားသံအနေနဲ့သူတို့ရဲ့ဆိုင်းလောကမှာတွေ့ကြုံရတဲ့အတွေ့အကြုံတွေဖြတ်သန်းမှုတွေစိန်ခေါ်မှုတွေနဲ့တကွာဒီဆိုင်းလောကအတွက်ခံယူထားတဲ့ခံယူချက်တွေကိုလည်းမိဘပြည်သူများမျှဝေခံစားနိုင်ရန်အတွက်ရိုက်ကူးတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်ရှင်ကျွန်တော်တို့နောက်ထပ်စီစဉ်တင်ဆက်ပေးမယ်သူတို့လောကသူတို့အတန်မှာဆိုရင်လေဘယ်အမှုပညာရှင်တွေဘယ်လောကဘယ်ဆက်ခုံအဖုံဖုံကအစရှိတဲ့အမှုပညာရှင်အတတ်ပညာရှင်တွေတကွာကျွန်တော်တို့လောကနေပေအသီးသီးကပညာရှင်တွေရဲ့စကားသံတွေကိုနားဆင်ခွင့်ရနိုင်ရတဲ့အတွက်ဆက်လက်တင်ဆက်ပေးသွားအောင်ပါဖြစ်တဲ့အတွက်မိဘပြည်သူများကလည်းစောင့်မျှော်ကြည့်ရှုအားပေးဖို့အတွက်ဒီနေရာနေပြီးတော့ဖိတ်ခေါ်လိုက်ပါတယ်ရှင်